အားလုံးပဲမင်္ဂလာပါကျွန်တော်တို့ Happy G Podcast ကနေတပံပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်မတွေ့ရလေးလည်းအတော်လေးကိုကြာနေပေါ့နော်ဟုတ်ပါတယ်ကျွန်တော် Desmond Toss ပါကျွန်တော်မောင်လေးပါဂျားထဲမှာလည်းဟိုလုတ်ဒီလုံနဲ့နည်းနည်းတော့ကြာသွားတယ်ဗျာဂျားတွေကဘာလို့ကြာနေလဲဆိုတဲ့အကြောင်းနောက်မှပြောမယ်ဗျာအခုအရင်ဆုံးသွားချင်တဲ့ target ကိုအရင်သွားလိုက်အောင်ကျွန်တော်လည်း Dos เนี่ยဒီ Bad Podcast ကိုအရင်လိုဒီအသက်ချင်းကြောင်းနေခဏနားလိုက်မယ်ကျွန်တော်တို့ဒီက introduction မလုပ်ခဲ့ဘူးဗျာကျွန်တော်တို့ဘာပြောမယ်ဆိုရဲဟာ introduction မလုပ်ခဲ့ပဲနေတိုင်း plain ကောက်စားလိုက်တယ်ဆိုရဲအနေထားမှာတချို့တွေဟုကတ်ကျွတန်ယ်တော်ဟတုို့တ်ဘာပြောမလဲဆိုတာကိုအနည်းငယ်အများသိကျင်ကြရဲဆိုတော့ဒီ podcast ရဲ့ဟာဘာတွေပြောမယ်ဘာတွေအကပျြီးဉ်းရလှင်ဲကဆိုြရရအောဲင်တအယ်ောက်ကြောင်းလေးတွေကိုဒီနေ့နည်းနည်းဒီပေါ့ပါလေးသွားလိုက်မယ်ပေါ့နော်ဒါဆိုရင်ဟိုကျွန်တော်တို့အနေနဲ့အချင်းချင်းနှစ်ယောက်ပြောတဲ့ပုံစံပဲသွားလိုက်အောင်မင်းနဲ့ငါဘောကွာရင်တီးရဆိုတာကျွန်တော်တို့ပေါ့ပေါ့ပါပါဖြစ်တဲ့တဲ့ကြောင့်ဆဲမီရလို့ဒါမှမဟုတ်စောက်တူပါလို့အတုံးတော့ပါဝိုင်းလဲနားလေပြီးကြဖို့ညွှန်လင်းပါတယ်နားလေပြီးကြပါပေါ့အင်တိုက်ကွာငါတို့ဒီဟာကိုတည်ထားတာကွာ entertainment နဲ့ art နဲ့ပတ်သက်တာတွေကိုသွားမယ်ဆိုပြီးတည်ထားရကွာအဲ့တော့ငါတို့တခြင်းအကြောင်းတော့တခုလုပ်ပြီးသွားပြီအခုရှေ့ဆက်ပြီးတော့ကွာ main ဘယ်လိုစဉ်းစားဘယ်လိုစဉ်းစားထားလဲပေါ့ကွာတခြင်းပြီးသွားပြီဆိုတော့ငါတို့မှာကြံမှာရုပ်ရှင်ရှိမယ်ကွာစာပေရှိမယ်ကွာဟုတ်တယ်မလားအော်မင်းနဲ့ငါဖုန်းပြောတော့ငါပေါ့ဒ်ကတ်လုပ်မယ်ဆိုရင်နေထားပါကွာသူငါတို့အနေနဲ့ကြုံတွေ့နေရတဲ့ဟာတွေဒါတို့ငါတို့အမြင်ငါတို့ရဲ့ဒီရုပ်ရှင်တို့စာပေတို့ဂီတာတို့ပုံမှာအမြင်တွေကွာဒါမှမဟုတ်ငါတို့ကြိုက်နှစ်သက်ရာအရာတွေ sharing လုပ်ချင်တဲ့အတွက်ကြောင့်ဒီပေါ့ဒ်ကတ်ကိုစလိုက်တာကွာမင်းနဲ့ငါတိုင်ပင်ပြီးတော့အဲ့တော့ကွာပြောပြချင်တဲ့အကြောင်းအရာတွေအများကြီးပဲဗျာတို့ပြမယ်လို့လေအချိန်မလောင်းငါတာတို့ရပဲ့ြမလို့အားစီတမာံနပဲ့ြေဘဟုလတ်ို့တယ်မဟုှတ်တယ်အဲ့တော့မင်းအနေနဲ့ဆိုလို့ရှင်ကွာနောက်ဘာတွေထပ်ပြောချင်တယ်ပေါ့ဟုတ်ကဲ့အဓိကမင်းခုနပြောသားတယ်လို့က sharing လုပ်ပေးချင်တယ်ဆိုတာလုပ်ပေးချင်တယ် sharing လုပ်ချင်တယ်ဆိုတော့အခြေအနေတစ်ခုမှာကွာငါလုပ်ချင်တဲ့ဟာတွေငါပြောပြချင်တဲ့ဟာတွေရှိရကွာမင်းလည်းအဲ့လိုပဲညီမပါဟုတ်တယ်မလား ဒီအဲ့လိုမမေးပါပြောပြချင်တယ်ဆိုတာအစကြာမ်းမြပြန်ောပါကြဖရြစ်အဖောြင်စ်ချကင်းွအာခုစပြောကြည့်အောင်စီဒီတော့မဟုတ်ပါမင်းဘာတွေပြောမယ်မင်းဘာတွေပြောပြချင်မတနယ်ိုင်ဆပိြုောတာရမင်မေးလို့ငါတို့ကလည်းလူငယ်ပဲကွာလူငယ်တောင်မှလူငယ်မဖြစ်သေးရဲ့လူငယ်လို့တောင်ပြောလို့ရကွာအသက်အရွယ်ရဆိုဒါပေမဲ့ဟုတ်ကဲ့ကြေတနာပါလေဆိုတော့ကိုဘယ်လိုပြောရမလဲဟုတ်ကဲ့ပြောရရင်လွန်ရကြတော့ကိုသူများနဲ့မတူဆိုရဟာမျိုးကြီးငယ်ရက်ဆွဲခဲ့ကွာငါចောင်းမှဆိုရင်လည်းငါနဲ့တူတဲ့လူငါနဲ့သဘောထားချင်းတူတဲ့လူကရှားတယ်တော်တော်ကြီးမရှိဘူးအထူးသဖြင့်ဒီလို entertainment ကိစ္စတွေမှာကွာသူများကြိုက်တဲ့ mainstream သချင်းတွေငါနားမထောင်ဘူးဆိုတာမျိုးသူများဖတ်တဲ့စာတွေငါမဖတ်ဘူးဆိုတာမျိုးကွာသူများကြိုက်တဲ့ရုပ်ရှင်တွေငါမကြိုက်ဘူးဆိုတာမျိုးအဲ့လိုငယ်လေးကရှိခဲ့ကွာ။ဘာကြောင့်လဲတော့မသိဘူး။ငါလည်းတသက်မဲ့ကိုယ်ထွက်ပြီးလုံနေရမျိုးတော့မဟုတ်ဘူး။ဒါပေမဲ့အဲ့လိုကြီးဖြစ်ဖြစ်နေ။မင်းရောအဲ့ငယ်ငယ်တော့ဘယ်လိုဖြစ်ခဲ့လဲကွာ哦အဲ့ဒါမင်းမဟုတ်ပါဘူးငါတို့ပဲပါသေးတာငါဆိုလို့ရှိရင်ကလုံးဝငငယ်တွေက physical နဲ့ပတ်သက်တဲ့အရာတွေဘာမှမလုပ်ခဲ့ဘူးပါဒီတိုင်းဟောဘယ်လိုပြောငါညံကောင်းအောင်ငါငါ့ကညံကောင်းလို့ငါခံယူလိုက်တယ်ကွာငငယ်တွေကတော့ငါညံတဲ့ငါအဲ့ညံကောင်းမှုတွေရပြီးရင်ဘယ်လိုပြောမလဲရှိသမျှအရာတွေက absorb လုပ်တယ်ကွာပြီးရင်ငါအဲ့ဒါဘယ်လိုမျိုး contribute ပြန်လုပ်ရမလဲဒါမှမဟုတ်သူများပေါ်မှာဘယ်လိုဆရာကြရမလဲအဲ့လိုမျိုးကွာငါမြင်အဲ့အဲ့လိုမျိုးဒါအဲ့ဒီတော့ကိုပဲအားထုတ်နေရကွာဆိုတော့အဲ့ဒါအရာအလုံးပေါ်မှာတက်ရောက်တယ်ဒအဲီဟုတ်တယ်ရဟုုပ်တ်ရတယ်ှင်အနုပညာစာပေခံစားမှုမှာမဟုတ်ဘူးဒီလက်တွေ့ဘဝရောလူမှုဆက်ဆံရေးမှာအစကွာဒီလူအဲ့လိုအဲ့လိုမျိုးအမြင်နေနဲ့သတ်မှတ်တယ်ပေါ့ဒါကကျွန်တော်ငယ်ကုံလို့လည်းပြောလို့ရတယ်ဗျာဟုတ်လို့ပြောမှာမဟုတ်ဘူးねသူ့လူလူကြီးဟုတ်အဲ့တလယ်ိုခံစားမိနေတာအဲ့တော့ကွာမင်းအနေနဲ့ဆိုလို့ရှင်ကွာအခုထပ်ပြောမယ့်အကြောင်းအရာကွာစာအုပ်အကြောင်းနေဒီရုပ်ရှင်အကြောင်းနေပေါ့အဲ့တော့စာအုပ်အကြောင်းရုပ်ရှင်အကြောင်းနေဆိုတော့ကွာအဲ့လိုစာအုပ်အကြောင်းလို့ပြောရင်ကွာစာပေအများကြီးကျေပြန့်နေကွာအဲ့လိုမျိုးဘယ်လိုတက်တာဂက်ထားနေလဲပြီးညရင်အဲ့လရိုမျိစုးရာုပ်ရှင်ဆိုဟလို့ုအတ်ဲ့တလယို်ဟုမတ်ျတိုယ်းကွာမင်းဘယ်လိုမျိုးပြောဖို့စဉ်းစားထားလိုက်ပေါ့အကုန်လုံးတော့ပြောရမှာပဲကွာဘာလို့လဲဆိုတော့အကုန်လုံးဆိုတာကွာနေပေမျိုးစာအမျိုးမျိုးပါမယ်မစာဥပမာဆိုရင်မီဒီယာမျိုးပါမယ်ခွားခွဲတူတူကပြာလုံချင်စသဖြင့်ရုပ်ရှင်မှာကျတော့ရုပ်ရှင်ကျတော့မင်းဘယ်လိုခွဲမလဲရုပ်ရှင်ဆိုရင်မီဒီယာကိုကွာမီဒီယာတက်ခွရဲုပ်လိုရက်ှင်ကွဆိာုတာကအဖောြုတ်မပင်းြဘီယ်းလလိိုုခွတဲတ်မမှတ်လလဲိုက်မယ်ကွာအဲ့ဖြုတ်ပြီးမှာတချို့ရုပ်ရှင်တွေကဖြုတ်ပြီးဖို့တော့ကိုတာဂတ်ထားမဟုတ်ပဲねကိုယ့်ကိုဒီစိုက်ကလေးအတွက်ကိုရည်ရွယ်တဲ့ရုပ်ရှင်တွေအများကြီးကွာအဲ့လိုရုပ်ရှင်ကြောင်းတွေလည်းငါပြောနေမှာဆိုမိုက်တယ်ကွာဆောင်းသူတို့ရရဲ့ည်အရွတယ်ွေထးားခေါ်တာလို့အိမ်ပါလိုပါရရပုံနဲ့တုတ်ပြီးမဲ့လို့လေငါတို့အနေနဲ့ပြောလိုက်ပြီးねဒါတွေကိုပြန်ကြည့်ဖို့အတွက်ကွာဟုတ်တယ်ဟုတ source ်တကယ်စာမင်းအောင်ဖြစ်နေ
အဲ့လိုမျိုးတက်လည်းငါအားနာတယ်ကွာငါတို့ကြွေပြနေဆိုရင်မရမရှိဘူးပုံစံတသက်ကြီးဖြစ်နေမှာလေစိုးတယ်ကွာဖြစ်နေမှာဆိုလို့ဟုတ်တယ်ဟုတ်တယ်ဟုတ်ကွာငါတို့ပြောနေတာကဘယ်လိုဘယ်လိုပြောမလဲ intro ဝင်တာအဆမများနေကွာငါပြောပြငါတခုမြင်မယ်ကွာမင်းဒီကပိုင်းဘာလောက်ဖြစ်နေလဲဘာလောက်ဖြစ်နေလဲဆိုတာဘာရုပ်ရှင်ပကြိုီးင်းဖရုြစ်ပ်နရေှင်လဲကွာရုပ်ရှင်ပဲဘာတခရုုပ်ရရှှင်င်ကြည့်နေလဲဆိုတော့ရုပ်ရှင်ကတော့ဝိုင်းမှိုင်းပြောရင်ဘာမှမကြည့်ပြေဘူးကွာသူ့မြင်ကြည့်ကျင်တဲ့ကားတွေကထက်နေရပဲအများကြီးပဲကွာဟိုအခုယုံဒီနဲ့ကားကွာငိုလန်ရိုက်တဲ့ကားဆိုလဲကြည့်ကျင်တယ်ကွာ Oppenheimer ငါလည်းကြည့်ရတာပအဲေဗရာဟမ်ဆိုလဲကြည့်ကျင်တယ်အဲ့တင်မှာဟိုတောရာဆိုက်တွေမှာမတင်သေးတော့ကွာတင်ရင်ကတောင်းပြီးကြည့်တယ်ကွာဆောင်းဝိုင်း hype နေကားပေါ့ပြီးရင်နောက်ထပ်ဆောင်းဝိုင်းကြည့်ကျင်ကားတကားတော့ရှိကွာအဲ့ဒါဟာ Wes Anderson ရိုက်ထားတဲ့ကား Asteroid City ကွာကတက်တွေလည်းအများသကြိီးမ်းနပေါပဲပြောရတာကွာအဲ့တော့ငါဘလူးမတော်ရန်ဆိုက်ဒီမှာတောင်းမရအောင်ဖြစ်နေကွာတော့မဟုတ်ဘူးငါစဉ်းစားရပါဘာဖြစ်လို့ public ကိုမပြရရလဲကွာမဟုတ်ကွာကိန်းကပြီးရလာလာချီနေကွာလာပိုင်ချာတခုရှိနေကွာပြပြန်ပြလိုက်လို့ရပြီကွာဟုတ်ကွာအဲ့တော့ဂိမ်းထားလိုက်ကွာဝတ်တန်ကွာနောက်ဆက်ကွန်ကားရောပြလို့လားမပြအောင်ထူရလောက်ပဲ YouTube မှာတက်တာကွာအေးဟောအဆုံးဝင်ရှိကွာဟုတ်ကွာငါရုပ်ရှင်စွာကွာဘယ်လိုပြောရမလဲလူဒန်ဆာတခုလူအစုဖွဲ့လူဖွဲ့စီတခုတဲ့အတွက်ကြည့်ဖို့ပဲလားအဲ့တခုလို့ရှိရကွာဟုတ်ကွာအခုရုပ်ရုံတင်မယ်ဆိုရင်တော့ကွာထားလိုက်ကွာဒီနိုင်ငံရေးရှိနေတဲ့ဘာကြီးမပါဘူးကွာရုံတင်မယ်ဆိုရင်တော့ကွာဗမာပြည်မှာမြို့ပေါင်းရာနေချီရှိရကွာအဲ့မြို့တွေမှာရုပ်ရှင်ကိုရှိရမြို့ကအစေကနမပြည့်ဘူးပြီးတော့ရုပ်ရှင်တို့တတ်မှတ်လို့ရှိရင်ဟိုတခုခုကိုဖော်ကျူးနေရဇာတ်ကြောင်းတခုခုပေါ့ဒီရုပ်ရှင်မှာတည်ထားတဲ့ဘဝဇာတ်ကြောင်းဒီအစားဆုံးနဲ့ဖြစ်ဖြစ်မယ်ဒါမှမဟုတ်လူလက်ပိုင်အဲ့လိုမျိုးဒီ short term ကိုဥတီပြီးပြကြရပေါ့เนาะဘယ်လိုပြောမလဲဒီတက်တန်းတဝက်လောက်ကိုဒါမှမဟုတ်တက်တန်းအပြည့်လည်းဖြစ်ဖြစ်မယ်အဲ့လိုမျိုးပြကြနေတာမှာဒီဘက်မှာကွာမင်းဒီပဲခုနကငေါလူဒန်းစားအနည်းကိုပဲရေးထားရုပ်ရှင်နေရှိကွာအဲ့လိုလည်းရှိတာအပဲ့ဲလိုဟုမျတ်ိုတးယ်ဆိုလို့ရှိရင် experiment တွေရှိမယ်ကွာအဲ့လိုအများကြီးပဲကွာအဲ့လိုစမ်းသပ်နေရတာတွေတချို့ documentary တွေရှိရကွာဒါပေမဲ့ experimental film တွေပဲပြောမယ်ဆိုလို့ရှိရင်အများကြီးရှိကွာအဲ့လိုမှအဆိုလို့ရှိရင် narrative လည်းမပါတော့ဘူး narrative လည်းမပါတော့ဘူးကွာဟိုတခြားညာငါတို့မျောလင်းထားတဲ့ညာတွေမပါတော့ငါတို့မျောလင်းထားတဲ့တင်ဆက်ပုံတွေမဟုတ်တော့ဒါပေမဲ့အဲ့လိုရုပ်ရှင်တွေကဒီ mainstream နဲ့မရောက်လာဘူးကွာမရောက်လာတာမရောက်လာဆိုတာသူတို့ကိုယ်တိုင်လည်းမပြချင်ဘူးဖြစ်နေကွာမပြချင်ဟုတ်တယ်ဟုတ်တယ်မဟုတ်ကွာစဉ်းစားကြည့်ကွာငါသာဖန်တီးရဲ့အဲရုပ်ရှင်ဖန်တီးရဲ့လူတယောက်ဖြစ်တယ်ဆိုရင်လေငါရုပ်ရှင်ကိုနားမလည်မဲ့လူတွေကိုဘာလို့ပြနေပါလဲဆိုရအတူကြီးရှိမှာပဲဟုတ်တယ်မလားရောရီရငါလည်းငါလည်းရှိပြီကွာအဲ့လိုတွေ့မျိုးကတခုခုဖန်တီးလိုက်တဲ့ဟာမှာအဆလုတ်ထဲရေငါကြိုက်တာငါလုံးမယ်ဆိုလို့ရှိရင်ကွာအဲ့လိုမျိုးအမထူးနေတော့ငါ့ကိုနားလည်မဲ့လူတွေပဲဒါကိုပြမယ်ပေါ့အတိုင်းဝမ်းကွာကျင်းတစ်ထက်ကျင်းလာပြီကွာဒီ privilege ရနေတဲ့လူတွေကပဲထက်ရထက်ရထက်ရဒီလူတွေကပဲထက်တီထက်တီထက်တီပြီးတော့ဒီလူတွေကပဲဆရာပြန်လုပ်နေကြတာကွာဖြစ်နေဟုတ်တယ်အေးအဲ့အရာကြီးတော်တော်ဆိုးရွာပြောမြို့နေလူတန်းစားနဲ့အဲ့လိုကြီးလက်တော်ရနေလူတန်းစားချားမှာလဲအဲ့လိုပြောရမယ်ရုပ်ရှင်တစ်ခုပဲထားလိုက်တော့ကွာရုပ်ရှင်ကိုခံစားနိုင်တဲ့ခံစားနိုင်မှုဆိုအချင်းလဲမတူကြောက်လို့ငါတို့ထင်တာပဲကွာအဲ့ဒါအဲ့လိုပြောရင်တော့စောက်ထင်သေးရတော့ကြောက်ပါတော့ကွာစောက်စဲလဲခံရအောင်လဲဟုတ်ကွာအဲ့တဆင်ချင်းကြီးပေါ်မူတည်တယ်ကွာမင်းမျိုးမှာပဲဘလောက်နေနေကွာဒီတိုင်းဘယ်လိုပြောမလဲသူရဲ့ taste ရလူမှတော့ဖန်တီးလို့မရကွာတခုတော့ရှိရယ်ငါတို့ကဒီလိုရုပ်ရှင်နေရှိကြောင်းသူတို့တည်အောင်လုပ်ပေးကွာသူတို့သူကြည့်ဒီဖြစ်တယ်မကြည့်ဒီဖြစ်တယ်အဲ့သူတို့ရဲ့ YouTube မဖြစ်ပါဘူးကွာဟုတ်တယ်ဟုတ်တယ်အခုကပြဿနာဘယ်လိုလဲဆိုတော့သူတို့မှ YouTube ပိုင်ခွင့်မရှိYouTube ပိုင်ခွင့်မရှိဘဲနဲ့ဒါရရှိမှန်းတော့မတည်ဘူးကွာမှန်တိုင်းပြောမယ်ဆိုလို့ရှိရင်မတည်ဘဲနဲ့အဲ့တော့သူတို့မှ YouTube เสียကအဲ့ဒီဗမာကားကြီးပဲရှိနေတာမှာဒီတိုင်းပဲဖြစ်နေတာကွာဆိုလိုချင်တာသူတို့ကခံစားမှုကြီးမှမတူတက်လို့ဆိုတာအဓိကသူတို့မှရွေးချယ်ခွင့်မရှိဘူးကွာပြီးတော့အဲ့ဒီအခွင့်အာဏာမရှိဘူးအဲ့လိုဖြစ်နေတာကွာအဲ့ဒါတော်တော်ဆိုးရယ်ဒါမဲ့ပြီးတော့ကွာမင်းနဲ့ငါတစ်ခါပြောဖွယ်လေကွာအဲ့တော့ကားပေါ်မှာလားမသိဘူးကွာဘယ်လိုပြောရမလဲဒီဟုတ်ကွာဥမာ award တစ်ခုကွာအဲ့ award တစ်ခုကိုနားလည်နိုင်ဖို့နားလည်နိုင်စွမ်းအားကွာဒီကိုစာဝင်နေရတဲ့တဏီလုံးရုံကန်နေရတဲ့လူတယောက်ကအဲ့အတွက်ဘယ်ကောင်အချိန်ပေးချင်ပါလဲငါသာဆိုလည်းမပေးပေးနိုင်ပါမှာမဟုတ်အချိန်ပေးနိုင်ပါမှာမဟုတ်ဟုတ်တယ်။အောင်နာလေလို့ကွာသူ့အတွက်ဘာကောင်းကျိုးမှမရှိဘူးကွာထမင်းစားဖို့လေဆိုင်နေရကွာအေးဟုတ်ငါဆိုရင်အချိန်ပေးနိုင်ပါမဟုတ်ဟိုအဲ့ဒါမတိချင်းရအပြစ်မဟုတ်ဘူးပြောရမယ်အာဟိုလိုရုပ်ရှင်တွေတီးမဒီလိုရုပ်ရှင်တွေတီးမတော့အပြစ်ကမဟုတ်ဘူးတီးချင်းမတီးချင်းဘာမှမဆိုင်ဘူးဗျာလူလူလူဖြစ်ရကျွေးနေချင်းနဲ့ချင်းနဲ့ပြီးတော့မဆိုင်ဘူးတို့ပေမဲ့အနေချင်းတော့သိုက်နေဗျာဟုတ်တယ်ဟုတ်တယ်
အဲ့တော့အခုကရုပ်ရှင်လို့တည်ပြီးပြောနေပေမဲ့ဒါရုပ်ရှင်တစ်ခုတည်းမှရှိရမှာဟုတ်ကွာဂီတမှာပဲဖြစ်ဖြစ်စာပေမှာပဲဖြစ်ဖြစ်ဟုတ်ပါပါဖြစ်ဖြစ်ရှိမှာပဲအဲ့လိုနေပေရအဲ့လိုခံစားနိုင်မှုဆိုတာမတက်ရောက်နိုင်တဲ့နေပေအများကြီးရှိမှာကွာစာပေမှာဆိုလဲအဲ့လိုပဲကွာအခုဆိုလို့ရှိရင်ကွာမင်းအခုလူငယ်တွေစာဖတ်ကြတယ်ပါညာပုဂ္ဂလတိပါညာလောက်ကြတယ်ဒါမဲ့အဲ့ဒီပုဂ္ဂလတိမှာထားတဲ့စာအုပ်တွေကမီကလီရှေးကြီးကွာကလီရှေးပြောရမယ်ဆိုမီယိုအဲ့လိုအစင်လာဖြစ်နေအရာကြီးပဲကြာအစင်လာဖြစ်နေအရာကြီးပဲအာပမာအသက်ဆန်းရယ်ဆိုတာမရှိရောအဲ့ဒါဘလို့ဆိုနှစ်တရာရှိနေမြန်မာဝိတ္ထုကဒါဝိတ္ထုနေနေပဲပြောရတော့အသက်ကိုထပ်မလာတော့ဘယ်ဓာယူကိုပဲလူပင်ပတ်နေရကြာဓာယူလေးနေဟုတ်တယ်ဟုတ်ကွာအသက်ကိုထပ်မလာဆိုတာတက်ကိုလွန်ခဲ့တဲ့80 90လောက်ကဝိတ္ထုတွေကပဲအခုခင်မလာပြီးတော့ hype ဖြစ်နေပုံကတော့ hype ဖြစ်နေဟိုအဲ့တော့ဟာရီမကောင်းမဟုတ်ဘူးကောင်းတဲ့ဟာရီလည်းကောင်းတယ်စာမန်နေလားငါလားဟာရီကနေလားငါလားပဲဒါငါလားဟုတ်တယ်ဟုတ်တယ်နည်းနည်း offense ဖြစ်နေဖြစ်မှာပေါ့နော်ဒါကတော့ကျွန်တော်ရဲ့အမြင်ဝင်နေဆုံးပြောပြပါဦးဘာသာပြန်ထားတယ်လေအများကြီးရဲ့အစ်စ်ဟိုဟာရေးတဲ့ဟာရီဒါမှမဟုတ်အစ်စ်ဖန်တီးထားတဲ့ဟာရီဈေးကွက်ထဲမှာရှိပြီးသားကွာအမေဈေးကွက်ထဲမှာဖန်တီးထားတယ်ရတချို့ကရှီမန်းတော့မသိကွာတချို့ကတည့်ရတာနဲ့ဒနိုင်းလုတ်တယ်အရင်တော့ဟာရီကိုပဲဖတ်မှပြန်ပြီးတော့ဖတ်မှအေးဟာကြရည်ဘာလို့ကွာအဲ့တော့အဲ့နည်းနည်းရောငါတို့စားရည်ကွာယိုးနေပြီကွာယိုးနေဟာယူဘာလို့ဓာယူပဲထက်လုံးမှာအတိတ်တွေမလေးလာခြင်းမလေးလာခြင်းဆိုတာအတိတ်တွေမခံစားခြင်းကြောက်လာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်ကွာအဓိကအဲ့လိုစားပီးနေကွာကမာကထလုတ်ပြီးတော့ဘယ်လိုပြောရမလဲစာအုပ်တွေကိုထုတ်နေတဲ့ငါတို့ပရိုဂျူဆာတွေပေါ့အများကြီးသွားတက်ရောက်နေလို့ထင်တာပဲဒီဟာရဲ့အဖြစ်ကလည်းအာလူကျူသားရကွာပြောပြောဟိုပြောပြောမယ်ငွေငွေရှာတာကွာလုံးဝငွေရှာကြီးပြောကွာဟုတ်တယ်ဟုတ်တယ်ငါတော့ပဲစားပြီးတမားပဲဆူဆူကွာအင်းနေပြောပြောကွာအိုင်ဝါရောက်ဦးရဲ့မြေမောင်းတောင်းမကွာငွေရှာနေရပဲကွာဒီမှာအာစင်ကာပူဒေါ်လာနဲ့ US ဒေါ်လာမားရဲ့ပါညာတာတကဆိုရင်ငွေရှာနေရပဲကွာစဒါသွားသူဈေးတင်နေဟာတကူအဲ့လိုပဲစာရွက်သားကြီးပါညာတုံးပြီးပါညာတာတကအရင်တော့ဟာပြန်ထုတ်နေတယ်ဒါပေမဲ့အစ်စ်တွေထုတ်လာဆိုတော့လေမထုတ်ဟုတ်တယ်မထုတ်အဲ့လိုအတစ်တွေဆိုတာဗျာအရေးသားအတစ်တွေအတွေးခေါ်အတစ်တွေဆိုတော့အတွေးခေါ်အတစ်တွေဆိုတာတုဒ္ဒဟုတ်အပြည့်ကကျွန်တော်မပြောချင်အဓိကရတ္တပုံမှာအခြေခံနေတာဒီမှာအတစ်တွေအများကြီးရှိရဗျာအဲ့အတစ်တွေကဘာသာပြန်နေရပြန်တဲ့လူငယ်တွေကလည်းပြန်နေအဲ့လိုမထုတ်ပေးဘူးမထုတ်ပေးဘူးဆိုတာအဓိကပြောရမယ်ကတော့မထိတ်ကွက်နေတူလေခံစားရတယ်စားသုံးလူတွေပေါ့လေအဓိကအေးသားရင်းနေလူတွေကမရှိအောင်ဟုတ်ကွာသူ့နေသူ့ဟန်နေသူရှိနေတယ်ကွာလူလူတွေရောက်မလာတာပဲရှိအောင်ကွာရောက်မလာဟုတ်ကွာလွန်ခဲ့တဲ့အနှစ်တရာလောက်ကဥမာကွာကက်ဖ်ကာရဲ့ဖြစ်တည်မှုဝါဒတွေဘာတွေဆိုတာကငါတို့စီမှာအခုမှတော့တိတ်ခစ်မစားသေးဘူးကွာစာပေအေးသားပိုင်းရောက်မှာဟောကက်ကောက်ပါမင်းစာဖတ်တယ်လို့ကြွေးကြော်ထားလူငယ်တော်မြည်ကြည့်ပါမသိဘူးအဲ့မသိရင်အပြစ်တော့မဟုတ်ဘူးတို့ပြင်မယ်တင်မလားแน่ๆလို့ကွာအမှန်တိုင်းပြောလို့ရှိရင်ဒီ market ကြီးอ่ะကွာဒီပတ်စံရှာဖို့တီးတန့်ရေဒီဘယ်လိုပြောမလဲသူတို့ချုပ်ကင်ထားခြင်းတို့ချုပ်ကင်ထားနေလို့ခံစားရတယ်ကွာဟုတ်ကွာဒါငွေရောင်ပေါက်ဖြစ်နေတာကပြောတာကွာအေးစေတနာပါလူကဗဇက်ကပြောနေတာကွာသူတကယ်ကစေတနာမပါနေရေးခတ်နေတာကွာဟုတ်ကွာဒါငွေရောင်ပေါက်ဖြစ်နေလို့ဒါဆက်လုပ်နေရဆိုတဲ့အထမ်းကြီးပဲကွာဟုတ်ပေါ့ကွာဗမာစာပေကတော့အဲ့လိုရှိနေပါငါတို့ခုနကပြောနေရုပ်ရှင်ပြန်ကောက်ရတယ်ပြန်ကောက်ရမယ်ဆိုရင်ကဗမာရုပ်ရှင်အောင်ဘယ်လိုအခြေအနေရှိရလဲဗမာရုပ်ရှင်ကစင်တန်းတစ်ခုမှရှိရွာတို့ပြင်မဲ့အဲ့အစင်တန်းတစ်ခုရှိမှဟိုဗမာတွေကမတိကြအောင်တိရအောင်လဲဖန်ကြီးရဲ့ကောင်တွေကမချပြအောင်မချပြရအောင်အဲ့ဒါအမုံလုံးစက်ကူကဲဟုတ်မချပြအောင်ဆိုတဲ့လူလူကြားတွေရောင်းမလာအောင်ဆိုပုံမှန်လေးပဲကွာအဲ့လိုအပြူကမဟုတ်ပါမင်းဟာအရင်တော့ Weather Festival ဆိုရင်ဝစီရမှာပြရကွာဝတ္တန်အကားရေးဆိုဝစီရမှာပြရတယ်အမေကြည့်ကြော်လေအပြည့်ကဒူးငယ်လေးတော့ပဲအနေနဲ့များနေတော့ပဲဟုတ်ကွာပြပြတော့ပြတာပြီးရကွာကြိုက်တဲ့ကောင်ဝင်ကြည့်လို့ရမယ်ဆိုရင်အထာမျိုးကဒါမှမဟုတ်ဘာလို့မကြည့်ကြလဲကြည့်ရကောင်မှမသိလို့ကွာကြည့်ရကောင်မှဘာလို့မသိရလဲဆိုရင်ဒါမျိုးမကြည့်ဘူးလို့ဟာမဟုတ်လို့ဆက်သူကန်ဟိုရှီမန်းတော့မသိရတဲ့လူတွေရှိရပြီဒါကတော့ကျွန်တော်ဒါသူတို့အပြစ်ဖို့နေမှာမဟုတ်ဒီကျွန်တော်တို့ညီနေရအမြင်ကြီးပေါ့နော်ဆိုတော့ကျွန်တော်တို့ဒီလိုပြောတယ်ဆိုတော့ကျွန်တော်တို့ဒါအမှန်တိုင်းပြောအခွင့်အကြံရခဲ့တယ်ဗျာ။အမှန်တိုင်းပြောအခုလည်းရနေပါတယ်။ဒါအပွင့်လင်းဆုံးပြောပြလို့ရှိရင်အခွင့်အကြံရတယ်။ဥမာတယောက်ကရုပ်ရှင်တရိုက်တယ်။ experiment တွေကျွန်တော်တိရတယ်ဗျာဒါအပွင့်လင်းဆုံးပြောပြတာ။ဆိုတော့အဲ့လိုနေထားမှာမဟုတ်လို့ကျွန်တော်တို့ကဒါရဲ့တိကွင်းရှိရ။အဲတာမန်နေလားငါလားလူငယ်တွေကဒါရရှိမှန်းတော့တိကျင်မှတိမှာအခွင့်အရေးဒါမှမဟုတ်အဆက်အသွယ်ရလိမ့်မယ် network တွေမရှိဘူးပြီးရင်အဲ့ဒီ privilege ရနေတဲ့လူဒန်းစားတွေကပဲအများကြီးရနေတာဗျာအဲ့တော့မဟုတ်ကွာ
မင်းပြောတဲ့လူတန်းစားတကူကွာဘာကကွဲပြားသွားစီရလဲဒီကအချက်ကငါအတိအကျဘာကွကွာဲပြားသွားစီမလဲင်းဆိုမင်းအမြင်မပားါကြီးပဲကွာอืมအများကြီးပဲဆိုခုနပြောလို့စာဝင်းကြီးအခြေအခြေနေရတယ်အချိန်นี่กว่าဟုတ်တယ်ကြားရကွာပြီးရင်อืมဒီပတ်ဝန်းကျင်อืมတောင်းဝင်းကျင်อ่ะအလဲဒါဒီအဲ့လိုမျိုးဘယ်လိုပြောမလဲဟုတ်ကွာပတ်ဝန်းကျင်မှာပြိုင်ဆိုင်လူကြီးစိတ်ရှိကွာဒါဒီကောင်ဟိုကနားထောင်နေတယ်ငါလည်းဒါလိုက်နားထောင်ရင်ဒါမှမဟုတ်ဒီကောင်ဒဒါါလနိာုထက်ောနင်ာနေထငောါင်ဒီမယ်ဟိုကွာဇွန်ဝင်းတို့နားထောင်နေတယ်ဇွန်ဝင်းတို့ origin နဲ့တချင်းတွေတောနာထောင်နေအဲ့လိုမျိုးအပြိုင်ဆိုင်ရှင်ကြီးနေတယ်ချိုးတွေတွေ့ပါတယ်ကွာချိုးကြတော့တွေ့ဖို့အခွင့်မတားဘူးအဲ့လိုမျိုးဒါမျိုးပေါ်လူတန်းစားဘယ်ခြေခံဟိုနေရလူတွေဆိုလို့ရှိရင်ဒီလိုအခွင့်အရေးမျိုးဘာမှမရှိဘူးဗျာဘာရှမားှမရရှိပေါ့ပူရောင်ဝေးသွားရယ်ကွာဟုတ်တယ်ဆိုတော့အဲ့ဒီတော့ဟာရကြအောင်ပဲဒါရီကလူတစုလူတစုတည်တံ့ဖြစ်နေရဗျာတင်မလားဟိုဒီအခွင့်ထူးခံလူတန်းစားတကူရှိရနေလို့ပဲဖြစ်နေอืมမင်းနေနေဆိုရောဟုတ်ကွာไอ้ปฏิณาของหอกว่างาตะคุทําเหมือนกันเนาะคราวนี้งาไม่เปลืองกันกว่าไอ้ปฏิณากะบลูฉีนีมาปี่เลยตัวနိုင်มั้ยรู้ทีเลยกว่าหลุนซาอารมณ์ปู่ดายะตะหยอกตัวနိုင်มั้ยฉีนีตะคุบว่ลาูเบลอฉยีอกนลีะมมั้ายรูป้ี่ทีเลเลยยว่าနိုင်มั้ยဆိုတော့ว่างาหนีเนี่ยไอ้เราปี่เลยบ่ไม่เหมี่ยวลิงกว่าเหมหลีุยวนเลซยาอารมณ์กูมันไม่ขึ้นได้เลยงาคันได้กว่าหลุนซาอารมณ์กูดายะชื่อจองมั้ยอ๋อหลุนซาอารมณ์จี้กวนชื่อเหรอกว่าจี้ตาไม่จี้อ่ะตูรู้ป้ายแม่งงาผิดเสียจริงนะกว่าตูรู้มายื้อแช่ป่ายกวนออปชั่นตะคู่นี้เนี่ยดียกชินนี่ดูอฉิ่นนี่ดายชื่อจองงาผิดเสียจริงนะกว่าย ื้อดาไม่ย ื้อดางาตั๊ซะผัดรู้ไม่เอาฮะโอเคอ่ะไอ้หลูบาเวอ๋พัอนนี้หลูดิดาดิปะไปบาหลูตั๊ซะผัดรู้တော့ไม่อยากเอางานี้เนี่ยမဟုတ်ကွာငါတို့ဒီ Facebook ပေါ်မှာအပြောင်ပြက်ပြောကြတယ်လို့မျိုးကွာစာဝန်ကြီးလောက်အရေးမကြီးဘူးဆိုရက်အဖြစ်ပဲထွက်တယ်ကွာနောက်ဆုံးဒီဟုတ်တယ်ဟုတ်အတယ်ဲ့ကွလာုံးဝဟုဒတ်ါတယ်တကယ်လုံးဝအမှန်ว่ะမင်းနေနေဆိုလို့ရှိရင်ว่ะဟုတ်ဒီလူတန်းစားတစုပေါ်မှာရနေရဲ့အမြင်ကြီးဟိုမင်းဘယ်လိုမြင်လဲပေါ့ကောင်းတယ်လည်းပြောလို့ရတယ်မကောင်းဘူးလည်းပြောလို့ရတယ်ကွာမကောင်းဘူးလည်းပြောလို့ရတယ်ဆိုတာဘယ်လိုလဲဆိုတော့ကွာဒီလူတန်းစားတစုပဲရနေတော့ကျန်တဲ့လူတွေကမရဘူးကွာအရာရှိရှင်လေးပဲကောင်းတာပါလဲဆိုတော့ငါခုနပြောသလိုပဲကွာငါသာအဲ့ရုပ်ရှင်တစ်ခုစာပေတစ်ခုတခြင်းတစ်ခုဂီတာတစ်ခုအဲ့ဒါကိုဖန်တီးထားတဲ့လူဆိုရင်ငါပြတဲ့ဟာကိုနားမလည်မဲ့လူတွေစီငါဟာကိုဘာလို့ပြနေအောင်မလဲဆိုရယ်စိတ်ကွာအဲ့လိုကတော့အနည်းအများတော့ရှိမှာပဲဒါမှမဟုတ်ငါတော့စိတ်တူကကြည့်နေမှာကွာစိတ်တူကကြည့်နေမှာကွာ audience ရခြင်းမရခြင်းတော့ငါတော့အလေးမထားဘူးကွာอืมစိတ်တူကကြည့်နေမှာဒါပေမဲ့အဲ့လိုကြည့်ခွင့်တော့ရှိရမှာကွာငါတော့အဲ့လိုပဲอ่ဟိုาဆိုလို့ကျလိုက်ခုက exclusive ဒီတန်နေဖြစ်နေကွာပြောမပြောငါငါမျက်နှာတစ်ခွက်ကွာဗမာပြည်ကဒီဗမာပြည်ဟုတ်ကွာငါဒီအပိုင်းမှာဆောင်းပါးတချို့ဖတ်ဖြစ်နေကွာဂီတအကြောင်းဟိုကြပြားဆရာမောင်ယူပိုင်ကြီးရဲ့ဆောင်းပါးကွာသူရေးထားတာကဘာလဲဆိုတော့ကျွန်တော်ဗမာတွေဗမာပြည်က music လုပ်တဲ့လူတွေอ่ะပေါ့အဆင့်ကျော်ကြရပေါ့အဆင့်ကျော်ကြဆိုတာဟိုမှာပိုင်ကိုဗမာပြည်မှာမရှိလိုက်ပဲနဲ့ alternative ကိုတခါတည်းတန်ရောက်သွားတဲ့အထမျိုးကွာအဲ့လိုမျိုးကျော်ရရအများအများရှိနေကွာဘာလို့လဲဆိုတော့ဂျာတွေမှာကတော့အဆက်ပြက်ပြက်သွားတဲ့အထမျိုးရှိရကွာဟိုမှာ60ပတ်ဝန်းကျင်မှာဆို copy တခြင်းနေဝင်လာလို့ကမ္ဘာရေးစီကြောင်းနဲ့အဆက်ပြက်သွားတယ်ကွာငါတို့ကအဒီ rock တခြင်းနေပဲ copy rock တခြင်းနေပဲစုနေကြတယ်ဟိုမှာငါတို့ရဲ့ on string guitar မတိုးတက်လာတော့ကြားထဲမှာပန့်နေပါတယ်ဘာမှမရှိလိုက်ပင်နဲ့2000ပတ်ဝန်းကျင်လောက်ကြာမှ alternative က alternative ကိုခုံသွားရဲဆိုတဲ့သဘောမျိုးကွာအဲ့မျိုးကရုပ်ရှင်မှာလည်းရှိမှာပဲကွာရုရပ်ုရပ်ှရင်ှင်မှမာှလည်းာရှလိည်းရှိတမှယ်าပဲสาปีสามปาีလมည်าးရှปิูมาซပูဲเลยว่ะสาปีมาปูซูเลยสออย่างน้อสาปีเยหมดป่าวอกงลงก็ซีซีเยดิชีเยด้วยจองอกงลงก็ตึ้งแจ็ดดิแล้วนอกบ้านมาล่ะลุละขึ้นยาล่ะสาปีมาซูแล้วไอ้โหลเว้ยมิอกงกระบยานี่แล้วဆိုလို့ရှင်တောက်လျှောက်กายันนี่กายันแม่บาญาตะกาโมเดิร์นเนซินဖြစ်လာกว่าတစ်ชခิ่องเนจี่ยอโจ้ไล่တဲ့ตัวမျိုးဖြစ်သွားชတิ่างပจဲอวีดิทิชชู่เมย์ก็นี่สาอยู่ว่ะพี่ย่อมาအောင်ချိန်မောင်ချောင်းနဲ့ဟောဝေးပြီးနောက်မှာမြေချစ်သူပါညာတာတကားနေလာအဲသူတို့ flow လိုင်းရင်းလိုင်းရင်းနဲ့အဲ2000ခုနှစ်ဝင်းကျင်ဒီပေါ့အဲမှာ2005မှာပြုံးစားဆိုပြီးအဲ့ပြီးပါညာတာတကားပေါ့အဲပေါ်လာအဲအဲ့နေဖြင်းဖြင်းနဲ့နောက်12 13ဝင်းကျင်ကြောင့် vlog kit တွေဖြစ်လာတော့ကွာ vlog kit တွေလည်းဖြစ်တယ်ဖြစ်လာတော့အဲ့မှာနောက်တစ်နေ model အများကြီးဖြစ်လာတော့ကြော့တယ်ကွာချိန်နေအရင်ကြော့တယ်ငါတို့အနေနဲ့ဆိုလို့ရှိရင်ဟိုပြန်ပြီးတော့နောက်ကြောင်းပြန်ဖက်ရတယ်ကွာကိုငါတို့ခင်မှာဆိုပါရှင်နေ collaborate ဖြစ်နေပြီကွာကွန်ဘိုရောက်နဟေုတ်ကွာငါကွန်ဘိုရောက်နေ experimentary ရောက်နေဟုတ်တယ်ဟုတ်တယ်ဟုတ်ကွာငါအနေနဲ့ဆိုရင်ဇီယာလင်းရဲ့ LP ကိုတောင်မှ2020 2021လောက်မှဖတ်ဘူးရဟောကွာဖတ်ဘူးအခြေအနေကွာ
ဟိုဇီယာလင်းအပီစားထွက်တော့ကလည်းအဲ့ဒါကိုလက်မခံကြဘူးကွာဒါက creation သမားကြီးကိုယ်တိုင်ကလက်မခံကြဘူးကွာဟန်တီတဲ့လူကြီးကိုယ်တိုင်ကဟာအပီဘာညာဒါရပါကြီးပေလါ့ေဟောအအေးအဲ့ပေါ့အဲ့ဒီကအဓိကကွာအရင်တော့ဆိုကြပြားဆိုတာနိုင်ငံရေးနဲ့အခြေခံရမယ်အလူလူအကျိုးရကှိဗျရှာိကရြည့်မလူယ်တို့အတွအက်ဲ့လိုအမျိုးဒါကကြပြားမှမဟုတ်ပါဘူးကွာလူဝိထုထုဆိုတဲ့အဲ့လိုဗျာတင်မလားဟို message လေးတခုခုပေးမကောင်းလားဆိုကြီးရည်ရွယ်ကွာနေဟုတ်တတယ်ကယ်ဒါဟိုရအချို့ပြုတခုတော့ပအါချို့နေရပြုမယ်ပါပါမယ်ဆိုရင်အနေပထါားနေလို့ရပေါ့မယ်တကယ်တော့ပါဖို့လူလားဆိုတော့ကျွန်တော်အနေနဲ့ဆိုမလို့ဗျာဒါကကျွန်တော်တို့ဆိုပါရင်လည်းပ NFT ါမယ်ပကိါုရင်လည်းမပါဘူးငကွွာားခြဟင်ုတ်းတယ်ကဗျာမှမဟုတ်ပါဘူးရုပ်ရှင်ဒါလူကြအီးကုန်ဂလီုံးတာပတွါေလည်းအဲ့လိုပါပဲအမေလူတန်းစားတော်တော်များများအကုန်လုံးဒီစားသုံးသူတွေတော်များများမျှော်လင့်ရဒီကနေ message တကူပေါ့ပြီးလဲရရင်မကောင်းလားဆိုရင်နေထားပြီးပေါ့အဲ့အရာအခုခေတ္တရှိရနော်ဟဲ့ရုပ်ရှင်တကား review တက်လာလို့ရှင်ကွာဒအီကေားကနေရတဲ့ message ကတော့ဘာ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 ဆောက်ရးုံးအဲပါစားပါတော့အဲ့စားအတရယ်ာကွာအဲရုပ်ရှင် review တွေอ่ะအဲရုပ်ရှင် review တွေအနေနဲ့ဆိုတော့အခုကကျွန်တော်ဒီနေ့ပြောနေအကြောင်းရအရန်ပြန်ကျင်းပါဗျာပြောမှအသေးစိတ်တွေအပတ်စုံတစ်ခုချင်းနေပြန်ပြောမယ်ပေါ့နော်တကူအပြန်လာမယ်ဟုတ်တယ်ဟုတ်ဲတယ်အခုနဟာစပြောရုပ်ရှင် review တွေရေးတဲ့ဘယ်ရစားတော့စားတယ်ကွာဘယ်လိုစားလဲဆိုတော့ဟိုသူတို့ကဒီကားကြီးဒီကားကို DP ရှာရေးနောက်ထပ် page ကလည်းဒီကားကိုပဲရေးဆိုတော့မင်းဒီ main stream မှာလေပတ်နေကားကြီးပဲထက်နေရကွာဟုတ်တယ်လက်ချိုရည်လူရနေဥပမာကားရ Nolan ဆိုလို့ရှိရင်ကွာဟိုကတစ်ခါလာလဲ Interstellar တစ်ခါလာလဲ Inception ကွာ Inception တစ်ခါလာ Tenet ကွာဆိုတော့အဲ့ဒီအ unit ရှိမှာကွာမီမန်တူလို့ဟိုရှိမှာဟို prestige တို့ရှိရကွာဘယ်သတူော့မမှီမးရေးကြဘူရးေးမကရြေးအကောြင်ဘူးဟုတ်တယ်ကျေပြန်းကျင်တော့တက်တက်ပဲလာပေါ့ငါတော့အဲ့လိုခံစားရတယ်ဟိုတချို့ပဲလည်းရှိပါကွာတကယ်ကြီးရကွာအဲ့လိုအေရှန်ဘက်ကကားယူမူတီရှိတဲ့ပဲလည်းရှိရကွာအေရှန်ကားကြီးအဲဒီကိုရီးယားဒရိုက်တာလို့ဂျပန်ဒရိုက်တာဟောင်ကောင်ဒရိုက်တာတို့မှာဆောင်းဝိုင်းကျွန်းနေပဲကွာငါတို့ခါမမကြဘူးကွာတို့မဲ့တော့ကြည့်ရချင်းမှာဆောင်းဝိုင်းခါမမထင်မှတ်ထားတဟဲု့တ်တယ်ဟုတ်တယ်ဟုတ်တယ်အရာရိုက်ပြထားတယ်အဲ့အဲ့လိုမျိုး review ရေးတဲ့ပဲလည်းရှိရ page တွေပေါ့ဟုတ်ကွာငါတို့စောစောကပြောနေတဲ့ဟာကလူတန်းစားတစ်ခုတည်းပေါ်တက်ရောက်နေတဲ့ app form တွေအကြောင်းကွာအဲ့ဒီ app form တွေကဘယ်လိုပြောရမလဲအဲ့ဒီ app form တွေဒါမရှိနေဘူးဟိုကနိုင်ငံတနိုင်ငံကဖွံ့ဖြိုးစေနိုင်ငံလေးတနိုင်ငံအဲ့ဒီအဲ့လိုမျိုးဟာမျိုးမရှိတဲ့နိုင်ငံတွေလည်းရှိမှာပဲအဲ့လို app form မျိုးမရှိတဲ့နိုင်ငံတွေလည်းအနည်းငယ်များရှိမှာပဲကွာဒီရင်းအနဲ့ဲ့မရှိလို့ဘာဖြစ်သွားမယ်လို့ထင်တယ်မင်းကွာမဟုတ်ကွာတနိုင်ငံလုံးမှာဆိုလို့အရင်ခေတ်ကငါတို့အရင်ခေတ်လူမျိုးကကြည်စရာညောင်းဒီနဲ့မြမအတတ်ပဲရှိနေရဆိုရထားမျိုးကွာဟိုဒါကမဖြစ်မနေတော့မဟုတ်လေတာကြီးဟုတ်ကွာငါစဉ်းစားမြင်တူကအဲ့လိုမျိုးသားဆိုရင်တော့လူတန်းစားတော့ညီညာပါမှာကွာအကုန်လုံးကဒါပဲကြည်နေရဒါပဲကြားနေရဆိုပါပြီဒီအအဲ့ရဒါတော့ရှိမှာဟဲ့ဟိုပြောပြမယ်ငါတို့ကွာရှီမန်တိပြီးွားချိန်မှာဟိုဒါဒီနောက်ကွာခြေရကောင်းမြင်လာလိုက်နေကွာဟုတ်တယ်ဟုတ်တယ်အဲ့ကြောင့်ဒီကရှီမန်တိပြီးသွားတဲ့အချိန်မှာမရှိခြင်းကိုစဉ်းစားလို့မရမတော့ရတော့ဘူးလို့ရှီမန်တီမရအဲ့တဒော့ီတထက်ယ်ပိုရှိကျင်တယ်ဒီထက်ပိုမိုက်တဲ့အရာတွေပဲကြည့်ကျင်တယ်ဒီထက်ပိုမိုက်တဲ့အရာတွေပဲကြားကျင်တယ်နားထောင်ကျင်တယ်တင်မှာဟို80ရာပြီးရင်60အမှတ်မရကျင်တော့ကွာအမှတ်100ရကျင်တယ်ဆိုရင်အနေထားဖြစ်သွားပြီရကွာကျင်တယ်ဟုတ်အတယ်ဟုတ်ဲ့တသယ်ဘဟောုတ်တတရယ်ားပါပဲဒီနေ့ပြောပြနေ့ပြောနေကျွန်တော်နေ့ပြောနေအကြောင်းအရင်လို့ပြောဟိုစကတ်တာဖြစ်တယ်ပြန်ကားနေပြန်ပြန်ကားနေဆိုတော့ topic ရောက်တော့မရှိဘူးရောက်တဲ့ရာဖြစ်နေပြီးတော့ဒီ society ဘောကိုကျွန်တော်တို့ဘယ်လိုမြင်နေလဲဆိုရဲ့အမြင်နဲ့ပါတယ်ပေါ့နော်ဆိုတော့ဒါဒီလိုအကြောင်းအရာရဲ့အဓိကအဖြစ်ကျွန်တော်ပြောမယ်ပေါ့နော်ပြောမယ်ဆိုတာဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြောအောင်ပါဒါကတော့ဟို general လေးရပြောသွားရရဲ့နောက် episode တွေကြာလို့ရှိရင်တော့ဒီကျွန်တော်တို့တိတိကျကျလေးရေပြီးရင်ဒီ topic တစ်ခုတည်ပြီးတော့ဒီပေါ်မှာကျွန်တော်နှစ်ယောက် discuss လုပ်တဲ့အရာမျိုးကြီးလာမယ်ပေါ့နော်ဒါကတော့ဒီတိုင်းကျွန်တော်တို့နဲ့ကျွန်တော်လည်းဒီလိုပို့ပို့ပေါ်ပါမပြောရလဲကြာပြီလေးလေးပင်ပင်နဲ့မပြောခြင်းဟိုဒီ podcast နေနဲ့လည်းပြန်လာခြင်းတို့ကြောင့်ကျွန်တော်ဒီလိုအကြောင်းအရာတွေရေးချလိုက်တာပါဆိုတော့ဒေါ့စီ timing ပါဆက်ပြောခြင်းနေတယ်ဟုတ်ကွာဒီနေ့ပြောခဲ့တဲ့အကြောင်းနဲ့ပတ်သက်လို့ကတော့ကွာပြန့်ကားနေရဆိုတာမြင်မြင်ပြန့်ကားနေလို့ပြောလာတာပဲကွာဒါပေမဲ့အဲ့ဒါတော့ငါလည်းမကောင်းဘူးဘာလို့လဲဆိုတော့မပြန့်ကားဘူးကွာငါတို့ဒီပြောရတာတွေက up ဆိုတဲ့ level တခုရအောင်မှာပဲရှိနေကွာဟုတ်အဲ့ဆိုရှရေ့င်ဆလက်ည်ပးြလန်ေအဲ့ဒါဆိုတွေရပပဲါထားလာမယ်ဟုတ် privilege ဒီတည်တန်းရနေအဲ့အကြောင်းလူတန်းစားနဲ့ပြေးပေါ့ဟုတ်တပယ်ဟြုတ်ပတြယ်အဲ့လိုနေထားပါဟုတ်တယ်ဟုတ်တယ်အဲ့ဒါပါပဲနောက်ပိုင်းကျရင်လည်းဒါတာတွေပဲထပ်လာနေမှာပါကျွန်တော်တို့ပြောတာတော့ဒီလိုຢာကြီးပဲပေါ့နော်ဟိုကျွန်တော်တို့ဖြတ်သန်းမှုကကျွန်တော်ခုနအမှန်တမ်းဝန်ခံလို့ပဲကျွန်တော်တို့က privilege တွေဖြစ်ခဲ့ရပေါ့အခုလည်းအနည်းငယ်များတော့အဆက်အသွယ်ရှိနေတယ်
ဆက်သွယ်ရှိနေဆိုတာပြောပြမယ်သူတို့ဘာလုံးနေလဲအာဒီ industry ကဘာဖြစ်နေဆိုတာတည်ခွင့်ရနေတဲ့အနေအထားမှာရှိဒီရခဲ့ွင့်ရနေဟုတ်တယ်ဟုတ်တယ်အဲ့အတွက်ကြောင့်ဟိုဆက်ပြောမယ့်အကြောင်းအရာတွေကလို့ဒီ AI နဲ့ပတ်သက်ပြီးဒီဘလူးဘလူးဖြစ်တယ်ဆိုရင်ကျွန်တော်တို့အမြင်နေလာဖို့ရှိပါတယ်ဟိုနေပဲတစ်ခုချင်းစီမှာပေါ့ကွာဥမာရုပ်ရှင်တကားဆိုလဲရုပ်ရှင်တကားကွာဖြစ်ပြတစ်ခုဆိုလဲဖြစ်ပြတစ်ခုတခြင်းတစ်ပုတ်ဆိုလဲတခြင်းတစ်ပုတ်ကွာစောက်တုပ်ဆိုလဲစောက်တုပ်ဟုတ်နောက်ပိုင်းမှာတော့အဲ့လို topic တွေထားမယ်ပေါ့လာမယ်ပေါ့အာတိတိကျကျလေးလာမယ်ဒါကတော့ကျွန်တော်ပေါ့ပေါ့ပါပါလေးပဲဖြစ်ပါတယ်ဆိုတော့တာယီမင်းဒီအခုလူတွေကိုမနှုတ်ဆက်ခင်မှာနောက်ဆုံးနေကွာတခုကရုပ်ရှင်ပဲဖြစ်ဖြစ်အစားအုပ်ပဲဖြစ်ဖြစ်တခြင်းပဲဖြစ်ဖြစ်အဲ့လိုတခုတပုတ်ပုတ်တခုပေါ့တကားကားပေါ့ဟာ time when ကတကားကွာဟာ eat drink man woman ဆိုတဲ့ကားကွာအဲ့ကားကိုကြည့်စီချင်းကွာဒီဒီကပိုင်မှာအတော်ကြိုက်နေတဲ့ကားမင်းရောဘာနေနေအဲ့တိုင်မင်းရောညွန်းချင်နေဟာတကူကူပါရှိလဲအာငါနေနေဆိုလို့ရှိရင်ကွာငါဒီကပိုင်အဲ့လိုအိယာထတယ်ဟာနေဒီငါ making ဒီပေါ့ငါအိယာထတယ်အဲ့ချိန်အပုံမှန်မဟုတ်တော့ကွာအဲ့လိုအိယာထတာနေအဲ့ making စကြာတူနားထောင်နေရဲ့အဲ့ပန်ကွာအဲ့ KA အဲ့ပန်ငါညွှန်းနေနေကွာ video high key ဆိုတော့ video hack ကနေပြောင်းနားထောင်ကြည့်မှသိမယ်ပဲကျွန်တော်ပြောပြလို့မပြောပြတတ်တဲ့အနေထားရှိပါအဲ့ Evan sound of fine လောက်ကြီးတယ်ဆိုတော့အချိန်ရမယ်အားတယ်ဆိုလို့ရှိရင်သွားနားထောင်ကြည့်စီကြပါတယ်ဟမ်ဒါဆိုရင်ကျွန်တော်ဒီနေ့ကတော့ဒီလောက်ပါပဲအဲအားလုံးကိုနှုတ်ဆက်လိုက်ပါတယ်ဗျာအားလုံးပဲညမှာနားထောင်နေမလို့ထင်ပါတယ်ကျွန်တော်တို့ကတော့နေ့လယ်မှာပြောနေရပါအားလုံးပဲ good night ပါအားလုံးပဲ good night ပါဆိုတော့ကျွန်တော်တို့တနင်္ဂနွေညမှာကျွန်တော် 21:22 မှာက has facebook page မှာ wifi live ရှိပါတယ်ဆိုတော့ည9နာရီကျော်မှာဆက်လုပ်ထားလို့ရပါတယ် facebook page မှာဆိုတော့အားလုံးပဲတက်တာပါတက်တာပါ